ข้าเองยี่อุเพนยนเนแต่ว่าอาโลยานยานเมีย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 ยุลาบุญญาวาตุลาตาดุตาดุข้าเองยี่อุเพนยนตีเลยันเนียวากุตลาโกเมียนติยาวัดเจ้าลูกพ่อตาลูกพ่อสุนันท์พี่เวทุกติชาตาพิสุกวามเช่นทีนี้เราญาติมาอภูส่งน่ะบ่เนาะคนนั้นเนี่ยปี่รู้ผู้ญาติมารอกูเผยดิสกายสาเตนในพระบงจังมาเจ้าชื่อตางายรู้นี่ซ้นละกัดตาบาผู้อายายมีสีจริงแค่อ่ะบ่เนาะอีน้องอ่ะจะอีน้องอ่ะจะผู้อ่ะผู้อ่ะจะผู้ส่งน้องว่าจะญาติมาเส้นเท่าไปชื่อได้อ่ะบ่เนาะไอ้ว่าแม่มาเลยไม่เป็นเจ้าชื่อเส้นเอาเส้นถั่วบีบ่เนาะแต่แม่ผู้อ่ะอาม่าเส้นเอาเลยสรุปไม่ตีเลยอ่ะไอ้ถั่วแม่ญาติมาเว้ยผู้อ่ะส่งตัวแกอ่ะสรุปผู้เลยแม่มาเส้นเอาเลยสรุปยังตีเสียจนเลยบ่เนาะเอาอยากตีเสียจนมาญาติมาแล้วหมอก็จะจุดวิดีโอส่งเลยสรุปเลยผู้อ่ะอยากฉะแจ๋นเนี่ยผู้อ่ะส่งยิงส่งตัวแล้วยังวันเนี่ยแหละบ่เนาะโอเคผู้อ่ะอยากเต็มเลยบ่เนาะทีนี้မျိုးสมิงอชีท้าปิดเลยสรุปแล้วผู้รู้พารู้จ่องไปบ่เนาะญาติมาเลยไงกระเดะงาวชော်มาจောက်တယ်ဆိုတော့အဲ့ဒါနဲ့ဖိုးတော့ဟဲ့ငါငေါ့ရှော်ရင်အရင်ငိုတာလေညီမဟဲ့ငါမြင်းငိုနေပြီမလုပ်ပါနဲ့တော့ဆိုပြီးတော့ဖိုးတော့ပဲသမင်းရှည်ထားတာကိုထားခိုင်းခဲ့တာပေါ့နော်မမတို့ဆိုလို့ရှင်မိန်းကလေးဆိုလို့ရှင်သမင်းရှည်လေးနဲ့မှလှမှာဆိုပြီးအဖွားဆိုလို့ရှင်လည်းသမင်းအရင်တံမိုးထားရယ်ပေါ့နော်အခုချိန်ဖွားဖွားသမင်းရှည်နေပြီညှက်မလားလို့မေးလိုက်လို့ရှင်မညှက်ဘူးပဲပြောရယ်ပေါ့နော်သမင်းဆိုအရင်တံမိုးထားတာဆိုတော့ဖိုးတော့ဖွားတော့ထားခိုင်းလို့ပဲလူမျိုးသမင်းရှည်အရှည်လေးထားပြစ်တာပေါ့နော်ပြီးတော့လူမျိုးရုပ်ရှင်နေပါတယ်ဆိုလို့ရှင်အဖိုးကအရင်ဝါသနာပါရယ်ပေါ့နော်ညီမကိုလည်းအဲ့လိုမျိုးအရင်ဖြစ်စေခြင်းရယ်ဆိုတော့ညီမထွက်လာမယ့်ကားရယ်ဆိုလို့ရှင်အဖိုးကအရင်ဝမ်ပန်တာနဲ့အဲ့လိုထိတ်ဆုံးရပဲကြည်ရဆိုတော့လေအရန်ဝမ်းတာပါတယ်ဟုတ်အမြင်ကငေသေးရပေါ့နော်ညီမကအဲငေသေးတော့အများကြီးလဲစူးစမ်းဖို့လိုသေးရဆိုတော့အဲအများကြီးစူးစမ်းသွားအောင်ပါပေါ့ဟုတ်ကဲ့အခက်ခဲမှုတော့မရှိဘူးပေါ့နော်ဒါပေမဲ့အများကြီးတော့တင်ယူရတာပေါ့ငေတော့အဲကြီးလိုက်ဘယ်လိုလုပ်ရမလဲဆိုပြီးအများကြီးအတွေ့အကြုံတွေအများကြီးပို့ရသွားတာပေါ့နော်ငင်းငင်းနဲ့လုပ်တာဟုတ်အမှတ်တရရတော့အများကြီးပေါ့နော်ဒီဟိုဘဘဆရာကြီးကလည်းအကုန်လုံးကလည်းတင်ပြီးတယ်လူမျိုးငိုရမယ်ဆိုလို့ရှိရင်ဘယ်လိုငိုရမလဲပေါ့နော်အဲဘယ်လိုမျိုးတရုပ်ဆောင်ရမလဲဆိုတာအများကြီးတင်ပြပညာကြီးအများကြီးရတယ်ပေါ့နော်ငင်းငင်းကနေခုချိန်ထိလုပ်လာဆိုတော့အများကြီးပညာကြီးရပါတယ်အဲငိုတဲ့အပိုင်းလည်းဟုတ်အခက်ခဲရတော့ခက်ခဲရတော့အကုန်လုံးကတော့ရှိမှာပဲပေါ့နော်ဒါပေမဲ့ခက်ခဲတဲ့အပိုင်းကိုလည်းအကောင်းဆုံးစူးစမ်းပြီးတို့ဆောင်သွားပါမယ်လို့ဟာငိုတဲ့အပိုင်းလေးတော့ဘယ်လိုမျိုးလေးရှိလဲဒါဘယ်လိုသင်ခဲ့ရလဲအဲသင်ခဲ့ရတာကတော့ဟိုငိုလို့ရှိရင်အများကြီးပေါ့နော်သင်ခဲ့ရဟိုတစ်ခါဆိုလို့ရှိရင်ငိုတဲ့အခန်းရိုက်တုန်းကအစကအတွေးတွေအရင်များသွားတာပေါ့နော်အတွေးတွေအရင်များသွားပြီးအရင်စူးစမ်းပြီးတော့ပြီးတော့ချွေးတွေအရင်ထွက်သွားတော့အိမ်ပြန်ရောက်တော့အဲ့လိုမျိုးအမ်မိရာတို့ဘာလို့ကားပေါ်မှာအရင်မူးပြီးဘာမှမစားနိုင်တော့ပဲအဲ့ဒီညောင်းဆိုရပက်ကြီးပေါ့နော်အိပ်ပဲအိပ်လိုက်တော့အိမ်ရောက်လို့ရှိရင်လည်းအမ်မိတော့ပေါ့အဲ့လိုမျိုးအထိစူးစမ်းခဲ့ပါတယ်ဟိုတလောလည်းမဟုတ်ဘူးပေါ့နော်ဒါပေမဲ့အပထမအောင်ဆုံးတော့မဟုတ်ဘူးကကြားရဲမှာပဲဟာအတော့သိပြီတယ်လေဒီကဘာလို့ပြောကြအဲဝမ်းဝမ်းအကောင်တော့ဝိုင်းကူညီပေးကြရဲပေါ့နော်ညီမလေးအဲဆိုစိတ်လေးကိုရှော့ထားဆိုပြီးတော့အဲမျိုးအဲအိတ်ကိုင်းမှာပါရဲမင်းသမီးမမရောအကောင်တော့ကူညီပေးကြပါရဲဟုတ်တယောက်ဆောင်ကအများကြီးပဲပေါ့နော်အဲဒီလိုမျိုးအဦးဇန်ခီရိုအနီခရစ်စတီနိုင်ခီရိုမပိုင်ဖြိုးသူတို့အဲပြောရလို့ရှိရင်ကိုကြီးပိုင်တကွန်တို့မတ်ပိုးမမီတာတို့ပေါ့နော်အများကြီးလည်းရှိပါသေးရဲဟုတ်ကဲ့ပူသဘောကြတဲ့လူတွေနဲ့ဒါတွဲတယောက်ဆောင်ခဲ့ရတာဟာမျိုးဟုတ်ရှိပါရဲ့အများကြီးပဲဟိုကမမဝမုံရွှေကြီးတို့အဲကိုကြီးပြည်တီဦးတို့ပေါ့နော်ကြားရင်အများကြီးရှိပါသေးတယ်ဟိုမမဝမုံရွှေကြီးနဲ့ကကြတော့ဒီတိုင်းဟိုဇကားကြီးတခုမှကြာရွတ်မဆုံးလိုက်ဘူးပေါ့နော်ရှူတင်မှာသွားရင်းနဲ့အဲကြားလေးမှာတွေ့လိုက်တာဆိုရင်မမဝမုံရှိလဲပြင်မှာအရန်ချောတယ်ပေါ့နော်အဲပြောလို့ရှိရင်ကိုကြီးပြည်တီဦးကကြတော့အဲ့တော့ညီမကပန်းကျဲလုပ်ပြရတယ်ကိုကြီးပြည်တီဦးရဲ့မမိုးဟေကိုရဲ့မင်္ဂလာဆောင်မှာပန်းကျဲလုပ်ပြရတယ်ဆိုကိုကြီးပြည်တီကလည်းအရန်သဘောကောင်းတယ်ပေါ့နော်ဟုတ်ဇကားလေးမှာပေါ့နော်ဟုတ်ဇကားလေးမှာပန်းကျဲတဲ့ဟာညမှာဟုတ်ကဲ့ဟုတ်ကဲ့အသူတို့တွေရဘယ်နည်းပဲလို့ရုပ်ဆောင်ရပိုင်းနေကြတယ်ဘယ်လိုမျိုးလဲဆိုတော့ကိုကြီးပြတီဦးဆိုလို့ရှိရင်လူမျိုးဒေါသထွက်တဲ့ခန်းတို့အဲ့လိုမျိုးအဲဆိုလို့ရှိရင်အဲ့လိုမျိုးစိတ်နာကြီးရဲ့ခန်းတို့ဘာလို့ဆိုလို့ရှိရင်အရန်သဘောကြရဲပေါ့နော်အဲမောင်မုံရွှေဆိုလို့ရှိရင်လည်းအများကြီးပဲအရန်ကြရဲတဲ့ရုပ်ပေါ်မှာအကောင်းဆုံးတရုပ်ဆောင်ပြနိုင်တယ်ဆိုတော့ညီမရဲ့အတူအများကြီးအတူယူပြီးတော့ပေါ့နော်အဲ့လိုမျိုးကြိုးစားနေပါလေအဲမောင်မုံရွှေလိုမျိုးလည်းဖြစ်ချင်တယ်ပေါ့နော်အဲ့လိုမျိုးအကောင်းဆုံးကြရဲစေပေါ်မှာတရုပ်ဆောင်နိုင်တဲ့တတိယလည်းဖြစ်ချင်ပါလေပြီးတော့ဖိုးကလည်းပြောရဲပေါ့နော်အဲငါလူပညာမျိုးတော့မရှိပေမဲ့တမီအကောင်းဆုံးဖြစ်အောင်ကြိုးစားဆိုပြီးအဲ့လိုမျိုးပြောလို့ညီမအားလည်းဖိုးဖြစ်ချင်နေတဲ့ဆန္ဒကိုပေါ့နော်ဒီကောင်းကင်စူးစမ်းပြီးတော့
ြစ်အောင်ကြိုးစားတော့မှာပါညီမကိုဒီရှီပီနန်းမှာတက်ပြိုင်မှုကဖိုးတို့ဖွားတို့ကပဲပေါ့နော်ဒီစားဆောင်ထဲမှာရှီပီနန်းပြိုင်တာတွေ့လို့ခလေးတယောက်ဆောင်ခေါ်တာတွေ့လို့ဆိုပြီးတော့မမေတို့ကိုတိုက်တွန်းလို့မမေတို့ကတော့ပြိုင်ပြစ်ခဲ့ရဆိုတော့ဖိုးတို့ဖွားတို့ကျေးဇူးကြောင့်ပဲလူမျိုးရှီပီနန်းမှာတော့ပြိုင်ပြစ်ခဲ့ရပေါ့နော်အဲကြောင့်မလို့လည်းအမှုပညာတော့ကာရီရောက်လာခဲ့ရပါအဲပြီးတော့အဖိုးနဲ့ဆိုလို့ရှိရင်အမှတ်တရရအများကြီးပဲပေါ့နော်ဒီလိုမျိုးအဖိုးတို့ဖွားတို့ဆိုညီမဒီလိုတရုပ်ဆောင်ဖြစ်တယ်ဆိုအရင်ပျော်တာပေါ့နော်ညီမထွက်လာတဲ့ရုပ်ရှင်တွေဆိုလို့ရှိရင်လည်းထိတ်ဆုံးပါပဲအားပြတာဟဲ့ငါမိကားဆိုပြီးတော့အဲလိုမျိုးအားပြပြီးတော့အရင်သဘောကျခဲ့ပါရဲ့ဟုတ်အဇူကိုအခုချိန်ထိရှီပီနန်းနေပြီးတော့အခုချိန်ထိအားပေးကြတဲ့ပရိသတ်ကြီးအားလုံးကိုကျေးဇူးတင်ပါတယ်အခုမှသိပြီးအားပေးမဲ့ပရိသတ်ကြီးအားလုံးကိုလည်းဇူကကျေးဇူးတင်ပါတယ်ဇူနောက်ထပ်ထွက်လာမဲ့ကားကြီးကြလို့ရှင်လည်းအများကြီးအားပေးပေးပါအောင်ဇူကလည်းအများကြီးကြိုးစားတော့ပါမယ်ပရိသတ်ကြီးကိုအရင်ချစ်ပါတယ်ဇူကိုလည်းချစ်ပေးကြပါလို့ပြောချင်ပါတယ်ရှင်ဟုတ်ကဲ့ကျေးဇူးတင်ပါတယ်